ဒီ music streaming app ကိုလုတ်ပြတ်တာပေါ့နော် music streaming app ကနေဆိုလို့ရှိရင်ဒီဆိုတော်ဒီအပြင်ကိုဒီ music guitar လောက်ကနေပတ်သက်တဲ့နုပညာရှင်တွေအကုန်လုံးသူနဲ့ပတ်သက်တဲ့တခြင်းတွေလူနားထောင်လို့ရှိရင်သူတို့အကုန်လုံးကိုကြီးဟိုအားလုံးအဆင်ပြေအောင်ရအောင်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့မျှမတတ်တာပြင်ကျွန်တော်အလွန်ငားလာလုံးတော့ပေါ့နော်အလွန်ငားလာလုံးတော့လဲဟိုတေချာလုတ်ပေးမယ်ဆိုတော့ရှင်ပြောရင်ကျွန်တော်ကအဲ့ဒါကို အခဲထားတာကျွန်တော်အခွေဖြတ်မှုအပြင်ကိုကျွန်တော်လူပညာရှင်တွေအခုလက်ရှိလှုပ်ရှားနေတဲ့လူတွေကမလှုပ်ရှားနေတဲ့လူတွေကအကုန်လုံးကိုလုတ်ခဲ့တဲ့ဟိုဂီတနဲ့ပတ်သက်တဲ့နုပညာနဲ့ပတ်သက်တဲ့တသက်လုံးလုတ်ခဲ့တဲ့ဂီတနဲ့ပတ်သက်တဲ့ဟာအကျိုးမြတ်တဲ့ဟာဒါတွေတချို့ဒီလေးတွေပြန်ရအောင်ပေါ့နော်အဲ့ ထုတ်မယ်ဆိုရင်လည်းဖြန့်စရာနေရာမရှိလို့ဖြန့်လည်းဘယ်နေရာကိုဘယ်စီဒီဘယ်နှစ်ချက်ရအောင်ဘယ်သူဖြန့်ပေးနိုင်မှာဖြန့်ပေးနိုင်တဲ့စစ်ဆန်မရှိတော့ဘူးဈေးကွာကပြတ်သွားပြီအဲကြတော့အရှင်ပြန်ရင်ကျွန်တော်နုပြန့်ရှင်တွေဈေးကွာတခုကိုကျွန်တော်အမြန်ဆုံးရအောင်ပြန်တည်ဆောက်မယ် ဒီ music streaming app ကတော့ကျွန်တော်တေးလို့ နာမည်ပေးထားတယ်ပေါ့နော် TA music streaming app အင်္ဂလိပ်လိုတော့ TAY TA ဆိုပြီးတော့ကျွန်တော်သုံးလုံးနဲ့ပဲပေါင်းထားတယ် အဲ့ဒါကတော့ iOS or Android ကနှစ်မျိုးစလုံးမှာရမယ် app ကတော့ free ပဲ app ကတော့ free download လုပ်လို့ရမယ်ဒါပေမဲ့ကိုနားထောင်နေတဲ့အချိန်ကျရင် app ထဲမှာ subscription ကို online ပဲ online လို့ရှိရင်ဖုန်းပေတဲ့ကနေပြီးတော့တပတ်ကိုဘယ်လောက်ဆိုပြီးသူတို့နှုတ်သွားမယ်ကျွန်တော်မှန်းထားတော့ 455 အဲ့ item မှာ 500 ထက်တော့မပို့စေရဘူး455အဲ့အဲ့အကြမ်းမှာဖြစ်မယ်လို့ကျွန်တော်မှန်းထားတယ်အဲ့တော့အဲ့လောက်တွေသူကသူနှုတ်သွားမယ်ကိုနားမထောင်နေတဲ့အချိန်ကျရင် subscription ကိုပိတ်ထားလိုက်ပြီးရင်နားထောင်နေတဲ့အချိန်ကျရင်ပြန်ဖွင့်လိုက်ပေါ့နော်အဲ့လိုပေါ့ပိတ်ပြီးရင်တော့လည်းဟိုကိုပေးထားသလောက်အထိရပ်ပိုင်းထိတော့နားထောင်လို့ရမှာပေါ့ offline listen app ထဲမှာဟိုနားထောင်နေရခြင်းနေဆိုရင်အက်ထဲမှာဟိုအလွယ်တကူအက်ကတင်ထားပေးမယ်ဟိုနားထောင်နေရင်အင်တာနက်မရှိလဲအဲ့တခြင်းနားထောင်မိသားတခြင်းအဟောင်းတွေကိုအက်ထဲကနေတခြင်းပြန်နားထောင်ရင်အင်တာနက်မသုံးဘဲနားထောင်လို့ရအောင်အဲ့လိုမျိုးတွေပေါ့ဟို data မကုန်အောင်အဲ့လိုမျိုးတွေဆက်ကျွန်တော်တေချာစီစဉ်ပြီးလုပ်ပေးထားပါအခုတော့ app က demo တွေပါထွက်နေပြီမကြာခင်ကျွန်တော် telecom နေနဲ့စာချုပ်ချုပ်တော့မယ်လူမြတ်ရှင်တွေလည်းဖိုင်နန်ဆာချုပ်တွေချုပ်တော့မယ်ပေါ့နော်ဟိုရှင်ပြောရင်ဟို percentage ကဏ္ဍကြီးအဲ့ဒါညင်သွားပြီဆိုတော့ဖိုင်နန်ဆာချုပ်တွေလည်းချုပ်တော့မယ်အဲ့ပါမကြာခင်ထွက်တော့မယ်ဒီလာပိုင်းတွင်ထွက်တော့မယ်ကျွန်တော်မှန်တော့ဟိုဒီ new year မတိုင်ခင်ဖြစ်ရင်တော့ဒါအမြန်ဆုံးပေါ့အဲ့အဲ့တဲ့နောက်ကျရင်တော့ဗလန်တိုင်းလောက်မရောက်ရအောင်လုပ်မယ်လို့မှန်းထားတယ်အဲ့လောက်အချိန်နေလဲရဖို့အခုဆိုရင်ပြောရတော့ရှိသွားပြီတော်တော်အချိန်နေပြီးသွားပြီပေါ့ လုပ်ပြတာတွေရှိတယ်အခုဟိုပါပေါ့ဘလူတွေများလဲဆိုတော့အခုဆိုလို့ချင်းဟိုအခုနောက်ပိုင်းကျွန်တော် DJ ဖွင့်ပြနေတော့ DJ ဖွင့်ဖို့အတွက်လိုတဲ့ဟို trap တခြင်းတွေနောက် EDM တခြင်းတွေပေါ့အဲ့ဒီတခြင်းတွေလည်းအခုနောက်ပိုင်းတီးပြတယ်အဲ့ဒါတွေကိုတော့အခုဟိုလိုစဉ်းစားထားလဲဆိုတော့အဲ့ဒီတခြင်းတွေတီးပြတာရှိရင်နောက်ကျွန်တော်တကယ်တရားနဲ့ဘာကြာဆိုပြီးတော့အခွဲပွက်ထားပြီးတော့လုပ်ငန်းရှိတယ်အဲ့ဒါတော့ အဲ့ဒါတော့ရက်ဒီစင်းနေပေါ့နော်အဲ့ဒါဒီအကုန်လုံးကိုဒီမျိုးစစ်စတရီမင်းအက်ထွက်မှာပဲအဲ့အက်ကနေတစင်းဖြတ်မယ်လို့စဉ်းစားထားတယ်ဒီအိုရီအတွက်တော့တပုတ်ဟိုဘက်တူမီလီနီယံ 你不要忘了没得过，别别打，不行嘛，来地带没钱的没地带。